ဒီနေ့မေလ31ရက်နေ့မှာကျင်းပခဲ့တဲ့ Bangkok Pride 2026ကတော့တကယ်ကိုမှတ်တရပါပဲစီလုံးလမ်းမကြီးတစ်ခုလုံးကို Love Peace Pride ဆိုတဲ့စကားလုံးတွေနဲ့ဖုံးလွှမ်းထားတယ်ဒီနေ့မှာလူပေါင်းသိန်းနဲ့ချီတဲ့ချစ်ချင်းမြတ်တာတွေကလည်းသသားရဲရှိနေခဲ့ကြတယ်ဒီနေ့ရဲ့ theme ဖြစ်တဲ့ Patch the World with Pride ဆိုတဲ့အတိုင်းကမ္ဘာကြီးကိုချစ်ချင်းမြတ်တာတွေနဲ့ပါတီးခဲ့ကြတဲ့နေ့လို့လည်းပြောလို့ရပါတယ်နိုင်ငံခြား celebrity တွေကလည်းဒီပွဲကိုဂုဏ်ယူစွာနဲ့ပဲပါဝင်ဆင်နွှဲခဲ့ကြပါတယ်ရိုးရဒေဂီတာအဖွဲ့တွေခေတ်ပေါ်ဒေသချင်းတွေပြီးတော့ drag queen တွေရဲ့ performance တွေနဲ့အတူဘက်ကောင်မျိုးကခိုင်းနေတဲ့ဆိုင်ဒီနေ့ကပို့ပြီးတော့အတော့ဝင်နေခဲ့ပါတယ်မှန်ဆိုရင်နေ့လယ်2နာရီကစရမယ်ဒီ Pride Parade ကမိုးတိတ်တဲ့ချိန်ကြီးစောင့်နေရလို့နေ့လယ်3နာရီပဲမှာစပေးရပါတယ်ဒီ Parade ချီတက်မှုကြီးကစီလုံးလမ်းနေပြီးတော့ Mission Stadium ထိကိုလမ်းလျှောက်ပြီးတော့သွားကြတာပါဒီမှာတော့ဒီနေ့နေ့လယ်2နာရီကနေပြီးတော့စီလုံး complex ရှိနေပြီးတော့စောင့်နေကြပါတယ်ဒီနေ့ကတော့ MPK Center ရှိမှာဒီလိုမျိုးဖျော်ဖြေရေးစီမထိုးပေးထားရဖြစ်တဲ့အတွက် SC ရှိမှာဘုံတော့ကားကြပြောကြပါကြနေအရန်ကိုပျော်ရွှင်ဖို့လည်းကောင်းပါတယ်ဟန်ရမှာရှိတဲ့နိုင်ငံတကာတန်ယုံဖွဲ့စည်းတွေကလည်းကိုယ်နိုင်ငံအလိုက်ပါဝင်ချီတက်ခဲ့ကြပါသေးတယ်2020 World Pride တဲ့ဘန်ကောက်က Asian နိုင်ငံဖြစ်လက်ခံကျင်းပဖို့အတွက်အခုထည့်ရနေပြီးတော့ပြင်ဆင်နေပါပြီ။ထိုင်းနိုင်ငံမှာဒီလိုပွဲတွေကပျော်ရွှင်မှုတက်ကိုပဲလုပ်ကြတာမဟုတ်ဘူး။ဒီလိုပွဲတွေကြောင့်ဘန်ကောက်မြို့ရဲ့ခီးသွွားလုပ်ငန်းနဲ့စီးပွားရေးကလည်းတစ်ချိန်လုံးကိုတိုးတက်လာတယ်။ဒီလိုပွဲတွေကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးကို Pink Economy လို့လည်းခေါ်ပါတယ်။ကမ္ဘာရရက်က tourist တွေကဒီပွဲကိုဆင်နွှဲဖို့အတွက်ကိုဘန်ကောက်ကိုလာပြီးတော့ကိုပတ်စံသုံးကြတာပါ။နောက်လေးနောက်လေးနေ့နေရင်ကျင်းပမယ် World Pride 2030အတွက်ဆိုရင်ဘန်ကောက်ကဘလောက်တောင်စီးပွားရေးအရှိန်ကိုမြင့်တက်လာမယ်ဆိုတာတွေးကြည့်ုံနေနေအားကျစရာကောင်းနေပါပြီချင်းမြတ်တာကအရာအလုံးနိုင်နေပါတယ်။ဘာမြကြီးပေါ်ကလူသားတိုင်းတန်းတူခွင့်ရေးတွေနဲ့အတူမုန်းတရားတွေကင်းစင်ပြီးတော့ချစ်ချင်းမြတ်တာတွေနဲ့ပဲအတူတူနေထိုင်သွားနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။အားလုံးပဲ Happy Pride Month ပါ။ Bye bye